အလုံးမဲမိင်္ဂလာပါရှင် Oprah Drama Channel ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ဒီနေ့မှာတော့ပြပသက်တွေအတွက်ဆွေမင်းတနုဖြူရဲ့မြန်ရသာတွတ်ပြီးကျွန်ုံနဲ့နှစ်ပွင့်စပယ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပြသွားမှာဖြစ်ပါတယ်အကူချိုးမအလဲမရှိတဲ့ကျွန်တို့တို့ဂျုံတိုင်းရွာလေးဟာလမ်းမဆက်တွေကြီးခေါင်လုံတို့မတိုးတက်မစိကားဘူးလို့ထင်ရင်ထင်သူရဲ့မဟာမဟာအမားတာဖြစ်ပေလိမ့်မယ်ကုန်းလန်းကိုနှစ်သက်ပါသလားဒါမှမဟုတ်ရေလန်းနဲ့မှသွားလိုပါသလားကြိုက်ရလန်းကိုရွေးပါ မြိုင်းသာမျိုးကိုတနိုင်အတွင်းခရီးပေါက်ချီလိုက်ပြီဖြစ်ပါတယ်။လာတော့လားမြိုင်းသာကိုတယောက်ကို20 20လိုက်မဖြစ်ကိုရင်သာမ낵ကပဲမြိုင်းသာဈေးထဲမှာတွေ့သေးတယ်။အခုကရွာပြန်ရောက်နေပိုင်းရောလား။ပစ္စည်းဖိထားညက်ပြီးပြန်လာရလေကွာ။မြိုင်းသာမျိုးကမီးရထားလမ်းမော်တော်ကားလမ်းဆုံရာမြို့တမျိုးဖြစ်လို့ရန်ကုန်မန္တလေးမြို့ကြီးများကိုနေချင်းခရီးဆက်နိုင်လို့ကုန်ပစ္စည်းဖလေရောက်ချမှုကအတန်ထပ်ပင်မြန်ချင်သေးပါတော့တယ်။ ဒါလိုမြိုင်းတာမျိုးနဲ့ကျွန်တော်တို့ဂျုံတိုင်းရွာမှာစက်တွေကြီးကောင်းမွန်သွားလို့ဂျုံတိုင်းရွာမှာဒိသာထွက်ကုန်လေးတွေကိုမြိုင်းတာမျိုးကိုတင်ဖို့ရောင်းချနိုင်တယ်လို့မြိုင်းတာမျိုးမှမြို့ပြပစ္စည်းတွေကိုလည်းဂျုံတိုင်းရွာကိုရရှိလာတာကတော့ထူးမဆန်းတော့ဘူးကွရင်းချင်လိုက်တာဟိတ်ကောင်လေးငါ့ကိုလန်နန်တလိိတ်ပေးစမ်းဂျီတော့တောင်းနေကြပြောင်းမှုဖတ်မြယူဘူးလားအိုးဒီလောက်မိပောက်တွေဟာအခုငါမသုံးတော့ဘူးမှာပါလေညဦးရဲ့ပြောင်းလဲတိုးတက်မှုဟာ ကျွန်တော်တို့ရဲ့တောရွာစနေပုတ်ကလေးတွေကရိုက်ခက်ပြောင်းလဲလာစိတာကတော့အမှန်ပဲ။ငါဝမ်းချုပ်နေရကွာမိမရေ။မကြီးတပူတောင်းဝင်စမ်းကွာ။ကြီးကျင့်လိုက်တာတော့ဟိုတော့ကတော့မကြီးတိနဲ့ချက်ရည်ရိုင်စိန်တောက်နေကြ ው ။ဟာမကြီးရေလေးတစ်ခွက်တည်းအချိန်ကုန်မခံနိုင်ဘူးကွာ။အခုခက်ကအချိန်နဲ့စားအချိန်နဲ့အိမ်အချိန်နဲ့လုတ်နေရတာ။မင်းလည်းအခုလိုပြောလိုက်ရတာအချိန်အတော်ကုန်သွားပြီ။မြူပြရဲ့ရိုက်ခက်မှုကြောင့်ကျွန်တော်တို့ကျုံတိုင်းရွာလေးလည်းအပြောင်းလဲကြီးပြောင်းလဲခဲ့ပြီးဖြစ်ပါလိမ့်မယ်။ ဟိုရခိုင်ရွာဝင်းညှို့ညို့မိုင်းမိုင်းကိုကိုတန်းကြီးကအေဂျန်စိတ်ညင်ပြီးလွမ်းစရာနေရာလေးဖျက်ခဲ့ပေမဲ့ယခုတော့ဈေးဆိုင်ပေါင်းများစွာပြည့်စုညံစီကားလာတဲ့ကားဂိတ်တခုဖြစ်နေခဲ့ပါဗွဆားစင်မှုအပိုင်းမှာလည်းရံကိုပြောင်းလဲတိုးတက်ခေတာအောင်လေအမခန်းဖွေရာတွေ့ရအောင်မှဖြစ်ပါတယ်ဖိုင်ရှာပါတခြားသူမပြောနဲ့တကြီးပန်းစီပင်အတွင်ပြောင်းခဲ့ပြီးဖြစ်ပါတယ်စိုးဖို့ကလုံချီမဝိင့်အောင်ရှာရဲဟမ်ဘေးတော့ထိမ်များတကူဖြစ် ရွာရ so ှ kind of I I so Louise, ိလူများလည်းအပြင်းအထန်ပြောင်းခဲ့ကြပြီ။ဒွေနဲ့တူသွားပြီ။ဟိုရခင်ကလုံးကြီးတူတူဖြစ်တဲ့လေထွန်သွားကြတဲ့လက်ရရီကိုခုခွတော့စတိုင်ပေါင်းပြီးအပွားအတူဖြစ်အမြိုက်သားတွေတွေ့ရမှာဖြစ်တယ်။နှွားချောင်းသားတွေကိုလည်းဂျင်းပေါင်းမီရှိတကားကနဲ့တွေ့ရမှာဖြစ်ပါတယ်။ဒင်းကြီးရတာနှွားဂျိုရားလာပါပဲဟွန်း။လူလက်ပိုင်းကာလာသားသမီးတွေကတော့ပြောပွေရမှရှိတော့ဘူး။ပေါင်းမီတကားကစကတ်တကားကနဲ့ရှိကြကုန်တော့တယ်။ อุเวนเน่เนลางาลาลืนโมกว่าเองาเลฉีตะလုံးเปี้ยอซ้วยขาเมแห่เฮ่ๆคွေเฮ่คွေโทเปียงเลเจ้งกะกานดะลาไม่กานดะลาเจน่ไม่เปียวตับพูยวาลัยไบงกุจ้วยตาวตองเน่มะเตมเนมาไอ้วัยตื้นกุดะยอต้อว่ายย่องหลาโลกะตุบเปกะตุบเปแห่มะเตมเนอะมอติจีเน่บ่าเปียดตะนาตัลาเปียนมิเล่อะเม่อะเม่ห่าวเดคะมย่ะฮอ တေ لي, ーーာ်啊လေတုတ်ကိုပဲတော့မှအကောင်ーーးမမြင်ချင်ဘူးအခုရွာထဲမှာဘာတွေပြောင်းလဲနေပြီဆိုတာရှင်းသိရလား။အိုးငါလဲတည်တည်တလောက်တော့သိပါတယ်ကွာဟော့အခုဆိုရင်လှကြီးတို့အုတ်စုကိုသားချက်ရဲ့ချက်အည့်ရဲ့မတော့တော့ပဲ။ဆရာတုတ်နဲ့ကျွန်တော်ဒီတိုင်းနေလို့တော့မဖြစ်တော့ဘူးဗျာ။ဘိုက်ကလေးမင်းစကားလေးနေတဲ့မရှိနေကုန်မရှိကန့်လန့်ကြီးပါလားရှင်းရှင်းပြောစမ်းပါညမ်းပါဗျာ။အဲ့တော့အတန်းပညာမရှိတဲ့သူတွေများပြောရတာတဲဒုံးဝေးတာပဲ။အမေ မင်းကရောဖဏတန်းများတက်နေလို့လေလီးတန်းတော်ဖြစ်ဖြစ်မြောင်တက်ခဲ့တဲ့ကောင်များဟဟကျွန်တော်နဲ့ဘိုက်ကလေးကလေမနက်ချင်းထုံးစံတိုင်းအကျန့်အိုးနဲ့အခြေတင်စကားဆိုနေခိုက်ရန်ကုန်ကလာတဲ့ဖက်ဆစ်ဆိုလာဖက်ဆစ်ဆိုလာအဲ့ဒါပြောင်းတော့နေကြတယ်ဒီကတိပါဗျာအိုးဖရမကြိုက်တဲ့ဟာတွေအကျောင်းလာပြောမနေစမ်းပါနဲ့နှုတ်ဒါဖြစ်မင်းကဘာပြောချင်တာလဲအခုရွာလေးကဒေါ်ချက်ကြီးရဲ့တမီးခင်တုံးနဲ့ခင်လာတို့နှစ်ယောက်မျိုးကပြေရောက်နေရဲ့တော့သိလားအမလေးဗျာဗာမးလေးလို့ တို့ရွာပြန်လာတာညာဘယင်ကံတိုင်းကံလိမ့်လေဟာကြာနေရပဲဘൈကလေနင်မသိပဲ ਨੇ ဝင်မပြောနဲ့နင်ပါဇက်ပိတ်ထားငါပြောတာစောင်းအောင်နားထောင်နားမထောင်လို့ကတော့ဟွန်းအခုခင်တုတ်တူပြန်လာတာတပ်စံတွေပါလာတာမှအများကြီးပဲတဲ့သိရဲ့လားပြီးတော့ခစ်ပေါ်အဝတ်စားတွေကလည်းလှ ామ လာကောက်မကောက်ပြီးတော့အလှပြင်ပစ္စည်းတွေကလည်းစုံမစုံဆမ်းမဆမ်းတရေတောင်ထွက်လာပြီခင်မီအတုံးဆောင်တွေလည်းအောတိုက်ပဲနေပါအောင်ဗားတဲ့ နိုင်ငံသားအိုးတိုက်ဖွဲပြတာအောင်ပါလေဆိုပဲနေစက်မှေ ए? ए ာင်ကွသူတို့ကဒီပစ္စည်းတွေဒီငွေတွေရအောင်မြို့သွားပြီးမအောင်ကြလို့လေအိုးမအောင်ရမှာလေတော့မြို့သွားပြီးတော့အိမ်ဖော်သွားလောက်တာပေါ့ဟေးအိမ်ဖော်အိမ်ဖော်ဆိုတော့အိုးတတိရေးအိမ်မှာတောက်တူမေရာချက်ပြုတ်လျှော့ဖို့ကလေးထိန်ပေါတော့ကျို့တူတော့မှလုရတဲ့အလုပ်တွေနဲ့ဆိုင်အများကြီးတက်တာတာပေါတော့ပြီးတော့စားရတောက်ရတာကလည်းကျို့တူတော့မှလုငပိရည်နဲ့အတူကိုပဲအကောင်းလုပ်စားကြတာမဟုတ်ဘူးဗာလေဗျာ ဒါဆိုနတ်တောက်တာရိးစားနေကြလို့လားအဲအဲ့ဒါလိုရေခဲတက်တာတွေထဲ့ထားတဲ့ကြက်ဘဲကင်ပစွန်အိုးစုံလို့ပေါ့လေစားနေရတာဆိုပဲပြီးတော့မနဲ့ဆိုရင်ချင်းနေပေါမုံနဲ့စားရတယ်ဆိုပဲလောက်ပြန်ပြီဟာအမကလေဗျာညွန်စီရရည်ဗျာမညွန်နဲ့မောင်ကြီးမညွန်နဲ့နင်အခုခင်တောက်တို့ခင်လာတို့သွားကြည့်စမ်းတောမှာနေတော့ငါလို့မဲမဲကျုတ်ကျုတ်ယုံယုံမဟုတ်တော့ဘူးအသားရေလေးကစားစူပြေပြီးဝင်နေလိုက်တာ video meme meme တွေကြာနေရပဲနင်းတော့သဘောကြာသွားမယ်ခင်ခင်ထုတ်ဟုတ်ပါတယ်နော်တော်စမ်းပါဗျာအဲ့ဒီခင်ထုတ်နဲ့ခင်လာဆိုတာကျွန်တော်ကလုံးဝလုံးဝစိတ်ရင်ထဲကိုထိတာမဟုတ်ဘူးကြာတာမှုချူကိုပိုက်ကလေးရယ်ဒါနဲ့တို့ကရွာကိုအပြေးပြန်လာကြလားဘယ်ကဟုတ်ရမှာလဲရွာကိုအပြေးပြန်လာတော့ဒီမှာကောက်ယူပဲစားရမှာပေါ့ဟဲ့တို့ကပြန်သွားကြမှာအဲအခုပြန်လာကြတာကတို့သူငယ်ချင်းလေးတွေကိုတို့နဲ့အတူအလုပ်လုပ်အောင်ပြန်လာခေါ်ထားတဲ့ ပါလေ erm းຫນ່ວຍလာခေါ်တာဟုတ်တယ်လေလေးຫນ່ວຍရုပ်ရည်မျိုးသားဆိုရင်မျိုးကတထိတ်အိမ်တိုင်းကကြိုက်ကြမှာတဲ့ကာမဖြစ်ဘူးမဖြစ်ဘူးလေးຫນ່ວຍသွားလို့မဖြစ်ဘူးလေးຫນ່ວຍမသွားရအောင်ကျွန်တော်လည်းမကံအောင်အမနင်းကတားရအောင်နင်းနဲ့ပါဆိုင်လို့လေသူမိဘတွေကာဒါခွန့်ပြုတ်ပြည်တဲ့ဟာဘൈကလေးကခေါင်းတယင်းရက်နဲ့ကုတ်ပြစ်ပေါ်မှာခုံစင်းကချန်ပီယံကိုပြေးထွက်သွားတော့တယ်ဘာဆက်မှလည်းမသွားရဘူးဆိုတဲ့စကားကိုစီမံမန်းဒလို့တွတ်တွတ်ရေးရွတ်သွားတယ် ท้วยเอาท้วยเอาเฮ้เอ <s girlfriend authenticity> <laughs> <sh at iki> mm ้แม้มันบลูผิดตัวแล้วไม่เตยเมอ๋อดอษิ่งอยากผาจองติยะตาเนี่ยตูก็เลนหน่วยกูตะผัดตะจ่ายนี่โลไปผิดมาป้ออืมเดมเลดีทุกข์ก็ไม่ตีบาล่ะกวยแกบาไบก์ลิเกษะอตาท้าซ้ําบาจุ๋นเลยสิ้นซานี่เหรตอบามะเลยกวแกบาไบก์ลิเกษะอตาท้าซ้ําบาจุ๋นเลยสิ้นซานี่เหรตอบามะเลยกวอ๋อจุ๋นเลยคินตุ๊ดโดเนี่ยหมิ้วไล่ตัวไปแล้วลุ้นยังก้าวไม่ล้าโลบา ကျွန်တော် online တန်ချောင်းမသိမြင်မှာအထိတ်တလန့်ဖြစ်သွားတယ်။အော်၊ကြုတ်လဲခင်တုတ်တူနဲ့မြို့ကိုလိုက်သွားပြီးတော့အလွတ်လွင်ကောင်းမလားလို့ပါ။ဘာကွာ။ကျွန်တော် online တန်ချောင်းမသိမြင်မှာအထိတ်တလန့်ဖြစ်သွားပြီ။ဘာဘာပြစ်တာလဲကတ်တော့ပေး။ဘာကောင်တွစ်လို့လဲကတ်တော့ပေး။ဘာကောင်မှမတွေ့ဘူး။မင်းစကားမရှင်းတတ်တာပဲကွာသိရလား။ဘင်းနေကငါလိုနိုင်ငံကျော် mouse ဆိုအရှင်းမှကြည့်ရဇနီးမယားကသူများအိမ်မှာအိမ်ဖော်သွားလုပ်ရမဲလို့လူကြောက်တော့မကောင်ဘူး။ တနိုင်ကလုံးကြော်လို့မကောင်းကြားလို့မကောင်းမှုကဒီသတင်းသာငါ့ကိုလေးစားအထင်ကြီးနေကြတဲ့လူတွေကကြားရင်တော့ငါရဲ့တိတ်ခါငါ့တမားတဲ့ငါရဲ့ထူးခြားတဲ့စွမ်းဆောင်ချက်တွေအားလုံးသဲတွေယူတန်းတယ်လို့အယမထင်ဟင်မထင်မြကျွန်တော့စကားပဲမဆုံးသေးဘူးမထင်မြင်ကဘယ်ချင်းကလေးကအိမ်ပေါ်တတ်သွားလည်းမသေးဘူးပြောရဲကျွန်တော့မှာဒါအောင့်သေးအောင့်သက်ကြံခဲ့ရတယ်ဒါကြောင့်လဲမင်းပါဆိုတာရှိမကောင်းရှိမကောင်းလို့ပြောချင်တာပဲ အနောက်တိုင်းစံတဲ့အလပပြည့်စည်စွာရဲ့တောသူလေးအတွက်အိမ်မက်တောင်မှမမက်ရရှာဘူးကွယ်။အချိန်မတော်ကြီးမှာခੁနတန်ချီထလိုက်တဲ့အတန်ပြဲကြီးကြောင့်အိတ်ပြော်လူလူမျိုးလုံးတွေကပြူကနေဖြစ်သွားပြီးကျွန်တော်လဲငောက်ကနေထထိုင်မိတယ်။သူများအိတ်ချိန်မနဲ့မတိဘာမှမတိမတိဆိုဝနိုင်လာစွာဖြင့်။အော်ဟစ်တီးဆူနေတဲ့ကိုရွှေကာလာသားကချီအီးဝန်းရောင်ကိုစုံမရက်ကျွန်တော့အိမ်မောင်မဆက်လာခဲ့ပါတော့တယ်။ အလိုက်ကန်းစိုးမသိတဲ့ကောင်တွေ့ပြီပေါ့ကွာ။ကိုရွှေကာလာသားကကျွန်တော့လာနေတာမှမမြင်ဘူး။ဒော်ယုံတို့အိမ်ဘက်ကတော့အာယုံပြုတ်ပြီးသိဆုံးနေတယ်။တချိန်ကရှင့်နှောင်းလေးရဲ့ကျင်းလောင်လှတဲ့ကျွန်တော့အတန်ကြောင့်အတန်ရှင်မှာတုံကနေရက်သွားတယ်။ဟိတ်ကောင်။ဘေးကောင်လေကွာ။သူများတွေအဲ့ချိန်မှာအတန်ပြင်းနေလာအော်နေတာ။ငါအုတ်ခဲစာကြွေးလိုက်ရမကောက်နေတော့မဲဟိတ်ကောင်မင်းဘယ်သူလဲ။အုတ်ခဲနဲ့ချိန်ရွယ်တဲ့ခဏအမောင်းကြီးထဲမှာကာလာသားရဲ့အတန်ကထိတ်ထိတ်ပြတ်ပြတ်နဲ့ထွက်ပေါ်လာတယ်။ ဟာမမမလုတ်ပါနဲ့ဥွတ်ပီးကျွန်တော်ပါကျွန်တော်ပါကျွန်တော်ဆိုတာဘာတူလဲအခုချက်ချင်းမှောင်းရိပ်ထဲကထွက်ဆန်းအထွက်လို့ကတော့အထုပဲဟိနော်ဟာမမမထုပါနဲ့ထွက်လာပါပြီထွက်လာပါပြီအတန်နဲ့အတူကောက်ချောင်းကောက်ချောင်းနဲ့ထွက်လာသူကလူပြူကြီးစော့တံမာလာရောက်ပြပြမှာသူမျက်နာမြင်လိုက်ရတဲ့ခဏကျွန်တော်မှာရီချင်းပက်ကြည့်ဖြစ်ရတော့တယ်ရှုပါတော့လူပြူကြီးကတိုက်ပုံအင်းကြီးကိုပခုံးထက်မှာချိန်ပြီးလက်မှာမက်ဒလင်တလုံးကို깟ထားတယ် ညမှာကပောင်တာရီကအဖွေးသားစောကြီးဘာလို့ဖြစ်နေရလဲ။ဗာလေတီဝိုင်းကပြန်လာလား။စောကြီးကတိုက်ပုံကိုအသာပြရတယ်။ຕົွန်လေးတိမ့်တဲ့လိမ့်တဲ့ ਨੇ ။ဒီမှာဗာကြီးမောင်အလားကောင်းမိမဲ့အခါနှောင်းသွားရှာပြီဗာကြီးမောင်။ဟမ်ဟိတ်ကောင်။ဘာကြောက်နာလဲဘာဖြစ်တာလဲ။ငါမဘူးလေဆိုတာတိတိကျကျကြည့်ပါအောင်။ဒီပါလေဗာကြီးမောင်။ဒီမြမာနေဒီဒီကိုတောက်ဒီရွာမှာကြီးပြင်းလာတဲ့အရှင်တော်တစ်ယောက်အခုတော့ မြူကြီးပြာကြီးကိုတွေ့တာမမောနေပြီကောဗာကြီးမောင်ရဲ့တိတ်ဆံဟိတ်ကောင်စော့ကြီးမမူနေသလားယိုးနေသလားပြောစမ်းကျွန်တော်ပြောပါဗာကြီးမောင်ပြောပါတယောလုံးကကျွန်တော်လိုမျက်နှာမွဲကြုံးမဲဟုတ်ရွာရဲ့ကုန်းတောင်ကိုင်းရှင်နှောင်းနဲ့မတန်ဘူးလို့တယောလုံးကပြောနေကြပါရဲ့ဗာကြီးမောင်ရဲ့ကျွန်တော်လဲဒင်းကိုစိတ်မရှင်းနိုင်တော့ပြီမော့ကဲကွာဗာကြီးမောင်အောင်ဟာရှင်နှောင်းအောင်ဟာမမလုတ်ပါနဲ့ဆရာတော် စိုးကြီးကိုမလုပါနဲ့ရုတ်တရက်ထွက်ပေါ်လာတဲ့ဘൈကလေးအတန်းကြောင့်ကျွန်တော်လေးစိုးကြီးကိုလှွတ်လိုက်တယ်မလုပါနဲ့ဆရာတော်ရဲ့စိုးကြီးကိုတောင်းမနှောက်ရပါနဲ့အခုချိန်မှာစိုးကြီးဘလောက်ခံစားနေရတယ်ဆိုတာဆရာတော်သိရလားဆရာတော်မှာကုခြင်းစာတက်တဲ့နှလုံးသားရှိရလားလာပြမီတရဘယ်နဲ့ငှောက်တဖက်သက်ဆဲကျက်တင်နေရလဲ။မလှုပ်ရမှာလေ။သူ့ဘာသာရှင့်နှောင်းတို့အိမ်ရှိမှာတချင်းဆုံနေရစုပါစီ။ဟာဒီလိုအော်ကြီးဟစ်ကျဲစုရမလားကွာ။ တက်ကြီးခောင်းချချိန်နားလေလာဟုတ်ပါလေတက်ကြီးရွယ်ဥတွေကလေးတွေဥလောကတစ်ခုလုံးအိဆက်နေကြတဲ့အချိန်မှဒါပေမဲ့အဲ့ဒီအထဲမှာကျွန်တော်တို့မပါဘူးဆရာတို့ရင်ကျွန်တော်တို့ဟာဝေဒနာတွေကြောင့်မှုဆက်လူမရတဲ့လူသားနှစ်ဥရေပါဗိုက်ကလေးစကားတန်နေတူချင်းဆော့ဆော့အနတ်တစ်ခုပါကျွန်တော်ရရှာလိုက်လို့ဩမင်းတို့ကသူရာရီတွေမှုဝဲထားကြတာကိုဒါကြောင့်မူးကြောင်ယူးကြောင်နဲ့တခြင်းတွေအော်စူနေကြတာဟွန်းအေး မင်းတို့ဆိုနေတာအခုရက်ရက်မရက်လို့ကတော့တကြီးဥတိုင်းပြီးထိတ်တုံးခတ်ခိုင်းရမှာပဲဟဲ့ကျွန်တော်စကားကြေ आ, ာင့်လူပြိုချင်းနဲ့ဘൈကလေးမှာတယောက်မျက်နာတယောက်ကြည့်ပြီးရပြင်းပေါကူဖင်ထိုင်ချလိုက်ကဆရာတို့ရေကိုချင်းစာစိတ်လေးထားပါအောင်အောင်းမင်းမင်းတို့ကများပြောရတယ်ရှိသေးတယ်ကျွန်တော်အမေကိုတယောက်မှမဖြစ်ဘူးမင်းနေတယ်လေကွာဗာလေဒေါ်ယုံသမီးရှင်နောင်လင်းနောက်လိုက်သွားလို့လားအာဖွားရဲ့ဖဲ့လွဲပါစေဗျာဖဲ့ပါစေ အခုလိုအသက်နဲ့ခန္ဓာတွဲပြီးဆရာတော်မြင်ရတော့မှမဟုတ်ပါဘူးဗျာဆရာတော်တို့မွေးငန်းအောင်အစားပြီးနေတော့ပါပိဗျာမိမိတာမှားပေါ့ဗာဗာပြရမလဲဗျာအခုရှင်နှောင်းကခင်တုတ်တူနဲ့မျိုးလိုက်ပြီးတော့အိမ်ဖော်လို့ဘီအိမ်ဖော်ဒါပြမီဒီအိမ်ဖော်ကိုရကိုရမှာပဲငပိရင်နဲ့စားပြီးအေးအေးနေကြအောင်အဲ့ဒါပြောတာပေါ့ဆရာတော်အခုသွားမှာကရှင်နှောင်းနဲ့မဟုတ်ဘူးကျွန်တော်ရဲ့လင်းနယ်လေးပါလိုက်သွားမှာဗျာခက်တာပဲအိမ်လေး ဒါပေမဲ့မာတက်နိုင်ပါလေ။တို့တို့ကကိုကသွားတားပိုင်ခွင့်မှမရှိတာ။အာဘာလို့မရှိရမှာလဲ။တို့ကကျွန်တော်တို့ရည်စူးထားတဲ့သူတွေပြ။အင်းအတော်နီးစပ်တာပဲ။ထားပါတော့ကွာ။ဒါပေမဲ့တို့တို့မိမတွေရတာခွင့်ပြုထားတာမင်းတို့တားလို့လည်းအပူပဲပေါ့ကွာ။ကဲကဲခြေအိတ်ဝိုင်းအောင်လောက်မနေချင်တော့ကိုရင်ကိုပြန်အိတ်ချတာဟုတ်ပြီလား။ပြ။အိတ်ရမယ်။ကျွန်တော်တို့ဘလို့လုတ်ပြီးအိတ်လိုရမှာလေဗျာ။ တော်ပြီကွာစော့ကြဒီမှာအနှောက်အယှက်တွေရှိနေပြီဒီတော့ငါရဲ့လေးຫນွယ်အိမ်ရှိတက်လက်သွားကြစို့အေးအဲ့ဒါကောင်းတယ်ဒါမှဒူးနှစ်ယောက်တို့လေးတွေအတွက်ဘလူခန့်စားနေရတဲ့ဆိုတာတို့သိပြီမြို့သွားမဲကိစ္စဆုံလို့သွားကြပါဟုတ်ပါဟုတ်ပါအမူးသမားနှစ်ယောက်ကအတိုင်းဖောက်ညီးနေတယ်မနဲ့လင်းကလေးကဒိန်းကိုရှာရတာကဖက်ဖက်ကိုမောနေချေပြီဒီကနေ့တောထဲဝင်ရမှာကိုတိလျင်နဲ့ဘယ်သူတဝေထိုးနေလဲမသိဘူး ရွာထဲလဲအိမ်ကုံတလောက်ရှိနေပြီမို့နောက်ဆုံးအနေနဲ့ရှာဖို ए, ့ကားဂိတ်ဘက်ကိုထွက်ခဲ့တယ်။အတော်ဒုက္ခပြည့်တဲ့ရောက်ပါတဲ့ပဲဟွတွေးကြည့်ပြီးကားဂိတ်တနေရာမှာရောင်းလဲလဲလှုပ်နေတဲ့ဒင်းတယောက်တည်းပေါ့လူပြိုကြီးစော့တက်မှောင်လဲပတ်လိုက်သေးတယ်။ဟေးဘိုက်ကလေးဒီနာမလှုပ်နေရလဲတော်သေးဝင်ရမယ်လေကွာနေတော်မြင့်နေပြီကျွန်တော်စကားဘိုက်ကလေးနဲ့လူပြိုကြီးတို့ကမချဟန်ပြုတ်ပြီးခီးတဲ့တိမ်ကားကြီးစိုးငေးမိုးနေကြရ ကျွန်တော်လဲစိတ်မရှိတော့ပဲတေဟေ့ပိုက်ကလေးငါမင်းနေလေကွာဒီနားဘာလာလုပ်နေရလဲသွားပြီသွားရှာပြီးစောကြီးရဲ့ဟာပိုက်ကလေးဘာသူသွားရှာလဲစောစောစည်စည်ကွာဖြစ်ရလဲပြောစမ်းပါဘာသူဆောင်လာလဲကျွန်ုပ်စကားကြောင့်ပိုက်ကလေးမှာသားကောင်ကိုမှန်ဖီတဲ့ချားတကောင်လို့ဖြက်ခနဲလှဲလာပဲဇရာတို့ပါဇက်ကိုဆားနေတီးတီးစက်စက်တိုက်လာခဲ့ရလားဘယ်နဲ့ပြမအູ້မချွတ်နဲ့ကြက်တီးမရှိလိုက်တာ ဟုတ်သာ ma းပဲဗျာဆရာတော်ကလည်းမိင်္ဂလာမေ့လိုက်တာဗျာအမမင်္ဂလာမမေ့စေချင်ငါ့ကိုလေရှင့်ရှင့်ပြောပြအောင်ပါပေါ့ကွာဟွဟာဒုံးကလည်းဝေးပါဗျာဖီလေယူနေရောင်အောက်သွားပေးလင်းဉွေနဲ့ရှစ်နှောင်းတို့သွားတာကိုပြောတာဗျာဟွဟေးတို့တို့တကယ်သွားကြပြီလားသွားပြီလေဟိုမှာကားပေါ်မှာနေရောင်ယူသွားကြပြီအတွေ့ဟိုလားလူပြူကြီးညိုညာကိုကြည့်လိုက်တော့ကားပေါ်မှာရှစ်နှောင်းနဲ့လင်းဉွေကို သူမိဘဆွေမျိုးတွေကဝိုင်းဝန်းနှုတ်ဆက်နေတာတွေ့လိုက်ရတယ်။ဘာပဲဖြစ်ဖြစ်မိမိရွာသားတယောက်ရွာမှာထွက်ခွာသွားခြင်းတတ်တော့ကျွန်တော်လဲဝမ်းနည်းတလို့လို့ခံစားရတယ်။အေးကွာမင်းတို့တော့မပြောတတ်ဘူး။ငါတော်ရှင်မှာတမျိုးချိပဲ။အော်ဒါနဲ့မင်းတို့ရောသွားနှုတ်ဆက်ကြအောင်လေ။ဘာဘယ်ဖြစ်မလဲဆရာတို့ရဲ့ဟိုမှာသူတို့ဆွေမျိုးတွေကလည်းတဟုတ်ကြီးဟာအခုချိန်သွားနှုတ်ဆက်လိုက်တော့ကျွန်ုပ်စကားဘိုက်ကလေးကထိတ်လန့်တကြားညင်းတယ်လို့ ดูปู่จี้อ่ะแลตุ๊ป้าก็ไม่ติดมาป่นเลยลูกแกดีหลูซุเล่หนีจักงาบาตาไปตั้ว่นสักดอกมั้ยหาเสี่ยต้อไม่ตั้วหนิไม่ตั้วหนิฮะบ้าผิดลงเลยกว่ะงาบาตา่นสักแท้ฮะอ๋อเสี่ยต้อไม่ติดอูเนาะหนีซ้ํามาบ่ะคู่บาตาเอี๊ยซิซิหนีซ้ํามาไบค์คลี่ก้าตั้วดอกมั้ยกว่ะเฮ้หุล่ะแกเสี่ยต้อขนาดนี้อูเนาะจนว่าเปลี่ยนล่ะขึ้นมั้ยลาให้สอจี้ตั้วจ๊ะซอ ဘ ைக் ကလေးနဲ့စောကြီးမှာကျွန်တော်ကိုຖ້າခဲ့ပြီးတုတ်တုတ်ပြေထွက်သွားတယ်။ကျွန်တော်မှာသူတို့ရဲ့ဟန်မှုရထုဆတ်နေလို့မတိမတာနဲ့နောက်မှပြေးလိုက်ခဲ့တယ်။ကြည်ရတာဒီကောင်လေးမဟုတ်တာတော့လောက်တော့မထင်နဲ့ခတ်တာပဲ။မကြလိုက်ဘူး။တောင်ကုန်းအတက်ကားလမ်းတနေယာကိုအရှောင်းမှာသူတို့ရက်လိုက်ကြတယ်။ကျွန်ုံလေးဒင်းတို့နှစ်ယောက်ဘာလို့မလဲကိုသိကြတော့ခက်လက်လက်မှချိန်နေလိုက်တယ်။ဘာလို့ကြောက်မှလို့ပါလေ။မကြမီပန်းနိုင်ရင်ကျက်တယ်လို့တန်းဆောင်ပြီးရင် ဂုံးတက်ကိုတအီးတက်လာတဲ့ရှင်းနှောင်းကိုစီးလာတဲ့ဘတ်စကားကြီးကိုတွေးလိုက်ရတော့ကျွန်တော်မှထိတ်ခနဲစိတ်ပူသွားတယ်။ဟာဧကနာကတို့နှစ်ယောက်ပါမြို့ကိုလိုက်သွားမယ်နဲ့တင်နေ။ကျွန်တော်လဲမနေတာတော့တို့နှစ်ယောက်ကိုတားဖို့ကျွန်တော်လဲကားလမ်းဘော်ကိုတွွေးထွက်ခေတော့တယ်။ဘ ାଇ ကလီနဲ့လူပြိုကြီးတို့နှစ်ယောက်ကလမ်းလယ်ကောင်မှာပိတ်ရက်ပြီးကားကိုတားနေတယ်။ဟူတာဟူတာလဲအူကြီးလိုရုံးကန်တက်ရတဲ့ကားဟုတ်ကြီးမှာဘိုင်ကလီတို့ကြောင့်ဂုံးတက်မှာခြေခနဲရပ်သွားတယ်။ အဲ့လူတွေဒေဇန်လို့လမ်းလယ်ကောင်ကိုတက်တားရရလား။ဒါလဲလိုက်မလို့လား။လိုက်ချင်တော့ခေါမူးဖို့ပဲတက်ကြတော့အထဲမှာလူကျက်နေပြန်။သူတို့က driver စကားကိုခယုမပြူအောင်လင်းရွေနဲ့ရှင်နှောင်းတို့ထိုင်နေရကားဘေးကိုအလင်းအမြန်ရှောက်သွားကြပြီးတော့ဝန်လေးတန့်ကြီးများနဲ့လင်းရွေရှင်နှောင်းရှင်နှောင်းနဲ့လင်းရွေကသူတို့ကိုတွေးလိုက်တာနဲ့မျက်နာတွေစုပ်ပုတ်သွားတယ်။ခရီးသည်တွေကဆတ်ဆုဟန်ပြဲချိန်နေကြတော့တယ်။ဟင်ဟမ် စပယ်ယာကနှိုးစော်တယ်ဖြိုးစရာတို့လိုက်မပြက်လဲနင်ပြတ်တကြပြူအချိန်မရှိဘူးစပယ်ယာစကားလဲသူတို့နာမဝင်ရှာ ਉ လေးလင်းွယ်တကယ်သွားတော့မှာလားဟင်ဝမ်းပက်တဲ့နေပြက်မေးရှာတဲ့ပိုက်ကလေးကိုလင်းွယ်ကလိုက်လျောညီစွာတုတ်ပြန်တယ်ဟဲ့တီနာရဲ့တကယ်သွားမှာမို့ကားပေါ်ရောက်နေတာနင်မျက်စိကန်းနေလားရက်ဆက်လိုက်တာလင်းွယ်ရဲ့ရက်ဆက်လိုက်တာကုကုပိုက်တယောက်ကိုထားခဲ့တယ်ကုကုပိုက်တယောက်တည်းဘလို့လုပ်နေခင်းရမှာလဲဟင် ကားပေါ်မှာလူတွေရဲ့အချင်းနဲ့အတူတီတိုးဝေဖန်တတ်နေကြလင်းရွေမှာရှက်တော်သားနဲ့ပတ်ကွဲရချင်ပဲလင်မယားစကားများလာကြတဲ့ထင်နေနင်၊နင်ငါအခုထိလိုက်နှောက်ရှက်နေတော့မှပဲလားဟင်ညာတော့ကလည်းအိမ်မှာလာတောင်းကြတယ်နင့်ကိုတကြီးပွားစီနဲ့တိုင်ထားတဲ့နားလေလားလင်းရွေရဲ့ဒေါတာစကားကခိုက်ကလေးရဲ့မျက်နှစ်တာကိုမလွှမ်းမိုးနိုင်ဘူးထိတ်တုံးကိုကိုကိုပိုက်မမှုပါဘူးလင်းရွေလေးရပြောလေကဲလေကိုကိုပိုက်ပူတာက လေးຫນွေညနေလေးညှိုးသွားမှာတစ်ချက်ကိုပါပဲကားကားကိတ်มาလဲစကားတွေတဝါကြီးပြောပြီးနှုတ်ဆက်ချင်းနေပေမဲ့အခွင့်မတားလို့အခုလိုနှုတ်ဆက်ရတာခွံ့လို့ပါနော်ကိုကိုပိုင်ရှင်လေးအသေးသေးကလေးစားတဲကနေရေးထားတဲ့ဟော်ရီမြတ္တာစားလေးကိုယူသွားပြီးဖက်ကြည့်ပြပါလားကွယ်တဘွားမှာတတက်တာပဲတကားမှာမကြုံမှုမချက်ဘူးတဲ့တဲ့ထဲ့အော်မလေးဗျဘိုင်ကလေးစကားမဆုံးလိုက်ပါဦးကားပေါ်မှာပြောင်မှုအိတ်ထဲမှာပြောင်မှုတစ်ခုက ไก่เลียนณพูโกดายยหิ่มั่นน่อเรละตันเปียงมาไปลี๋หน่วยไก่เลียนณพูอาลูตี้ใจเนี่ยตะไหย่ณแท้ลูเปียวจี้่ญณาอ๋อแลเปียงมู่ตะยูกาตะอ้าวนส่องยาลูเปียวจี้กาลั้นปอพินทายจะตวาบ่ารอเรละตันชินกาชินน้าแห่ซ้อตันมังเน่เน่งาเน่ตูตะลาตันดะลาเน่หลูก่าวมิวใส่กูเร่ดามะแท้ปูแห่เน่ซาบ่าลุ่ยามาแลงาอ๋อลูจาเร่อั่ชะคว่่เร่กาเก่แห่เก่แห่แห่กะลีม่างาเปียงมู่ริก่มมาบีตอ အချင်းနေမန်ကိုသဘောပေါက်ပြီမို့စပယ်ရလည်းတိုးပွားပြီးဂျန်တုံးကိုဆွဲဆင်းတော့တယ်။ပက်ဆန်ဂျာအောက်မေ့လို့ကားရဲ့ပင်းမိပါတယ်။ဘလို့လူတွေနဲ့လာတွိတ်နေရမသိဘူး။ဟဲ့လူတွေအခုဘေးပဲဇန်မဖယ်လို့ကတော့ဂျန်တုံးနဲ့တွိတ်သွားမယ်။ခုန်ခုန်တော်ပြီဗျာတော်ပြီ။ကျွန်တော်လုံးဝစိတ်သက်သာကြပါပြီ။ဒီနေ့တော်တဲ့ကိုမလိုက်နိုင်တော့ဘူး။ဟုတ်တယ်။လွမ်းစရာကိုထရေနဲ့အလွမ်းပြေရမယ်။ငါအိမ်ပြန်ပြီးတော့ငကြီးကြက်တင်လေးတွားယူလိုက်အောင်မယ်။မင်းညိုကြီးတို့ထန်းတော့ကနေစ အဲ့ကောင်းတယ်ကဲစရတော့ကျွန်တော်တို့အချက်ရဲ့တန်ယာထန်ချက်တွေကိုကုစားဖို့လူကြီးတို့ထန်းတော်ကိုပြေးပြီပြုဟာဟေးဟေးဘိုက်ကလေးဘိုက်ကလေးကထန်းတော်ကိုပြေးချီပြီကျွန်ုပ်ကရောဘယ်သူပြေးရမလဲအိမ်တော်ရှံမို့ပြေးခွင့်မတ๋าဘူးဒီတော့လေအိမ်သူဇနီးစီခိုင်းရရိုးမတော်တဲ့ကိုတကူလေးရှစ်တက်ခဲရပါတော့တယ်ဒီနေ့ကံမကောင်းပါလားကျွန်တော်တို့ရိုးမတော်ချေရှေကြုံတိုင်းရွာကလေးရဲ့ညချမ်းကပြင်းကြီးွယ်ကောင်းလာပါတယ် မီးလေးတွေမိတ်တော့မိတ်တော့နဲ့ညောင်မောင်တာနဲ့အိတ်ဖို့တာစုနေရပဲတင်းနေရင်ငါရောအိတ်တော့မယ်ကွာမင်းစောစောတောထဲဝင်ရအောင်မေမဟုတ်လားအဲ့ရတဲ့ကျွန်တော်လဲချပြီးပြီမဲ့လေမသိနေကမလဲသေးဘူးကျွန်တော်နဖေးမှာထိုင်ပြီးကျွန်တော်ကိုဆူးဆိုင်ကြည့်နေရမှာကွတ်ပီကျုပ်လေရှင်ကိုကြည့်ပြီးတော့တနာမိတယ်တော့မသိမည်ရဲ့အခြေကားကအဆုံအစာမရှိတဲ့အခြေကားကြောင့်ကျွန်တော်လဲနေရမှာငောက်ကနေထထိုင်မိတယ်ဘလို့ကျုပ်ကိုကြည့်ပြီးတနာတယ်ဟုတ်さ ဟုတ်တယ်ရှင်မမိုးလင်းကမူးချောတော်ရဲဝင်အသက်စွန်ပြီးတားကောင်းတွေရှာတဲ့အလောက်ကနေစာတူကရှာလာတော့လဲစားဟဲတော့ဟဲဝယ်ဟင်ချဲ့ရင်လည်းကုန်သားပဲငွေပိုးငွေရှမ်းဆိုတာနဲ့ ठी ပဲကျမမောင်လေးဘൈကလေးဆိုအခုချိန်ထိပစ္စည်းတက်မပေးရတာကြိမတိမင်ထူးထူးဆန်းဆန်းစကားဆုံးမှုကြောင့်ကျွန်တော်မအိတ်ချင်စဲပင်ပြောင်းရပြီရှင်နဲ့ကျမတို့မှာအသက်သာကြီးလာတယ်လက်ထဲငွေ900ကျိအောင်ရှိဘူးရလား ပြန so so ်တ right? ော့ရှင်လဲအသက်ကြီးလာရင်ဒီအလို့ကိုလုပ်နိုင်မှာမဟုတ်ဘူးအဲ့ဒီခါကျရင်ရွာထဲခွတ်ဆွဲပြီးတောင်းရမှာချက်တန်ဆိုရင်กระတော်စွန်းမှာပဲဖြို့အလို့လျှောက်တယ်ရှင်ကြီးကိုတွေးကြည့်ရင်အဲ့လူတော်မပြောပါအောင်ရှင်ဒါကြောင့်စင်ခဏတကူလုံးဖြစ်နေတာ哦ဟွနေပါဦးကမင်းအရင်ကဒီလိုစကားမျိုးတွေမပြောခဲ့ဘူးပါ우အခုမှဘာဖြစ်တာလဲဘာဖြစ်လို့လဲဆိုတော့အခုဘൈကလေးနဲ့ဆော့တက်မအောင်တော့ညူတက်ပြီးတော့အလို့သွားလုပ်ကြရအောင်လေဟေး အော်မနေနဲ့ရှင်ရေသူတို့ကကြိတ်ပြီးကြမ်းနေကြတာဆရာလေးကိုကြည့်နေအဆက်အသွယ်နဲ့သွားပါ့ဒဲ့အဲ့ဒါရှင်လေးတို့နဲ့မြို့ကိုလိုက်ပြီးတော့အလွတ်လပ်ပါလားဟမ်ဟမ်းမနေနဲ့လေတော့မှာဒီလိုပုံမဲ့လုတ်ကင်စားတော့နေလို့ကတော့ကြီးပွားမှာမဟုတ်ဘူးမြို့မှာဆိုဝင်းဝေးကောင်းတယ်ဒီတော့ရှင်လေးမြို့မှာအလွတ်လပ်ပြီးတစ်လားတစ်ခေါက်ကျုပ်စီကိုပတ်စံမှန်မှန်ဖို့ပေါ့လူရင်းငါဂလိုကိုနိနိပေါ့ကျုပ်ကမြို့မှာမသွားရမှာလေ ကျုံရကြမန်းပေါ်တော်ညာဆောင်ဖြစ်ဖြစ်တရဝံဖြစ်ဖြစ်ဟဲ့သေးမြတော်ກွာကျောက်လိုနိုင်ငံကျော်မိုးဆိုးကြီးကမြူးတက်ပြီးတော့ညာဆောင်လို့ရမယ်ဆိုတာလူချလာတာမတော်ກွာ ཆ နှောက်ສະကားကြောင့်မသေးမြမနှကန်းကိုແມညာဆောင်ကိုသားဇက်ကနစ်ထုတ်လိုက်ပြီးတော့ရှင်ကိုရှင်သိအထင်ကြီးမနေနဲ့ဟွန်ရှင်နိုင်ငံကျော်ဘွေကြီးကທမင်းစားလို့ရတာမဟုတ်ဘူးທမင်းစားလို့ရတဲ့အလုပ်ကိုလို့ရမယ်သားပဲမ ണ က်ဖြန်ဆရာလေး ਨੇ တွေ့မယ် ပြူတော့မြို့ခအခြေနေမိပြီဘൈကလီလိုသွားတယ်တခါလေးလိုက်သွားဟဲ့ဟဲ့နေပါအောင်กว่าမင်းဟာကမင်းသဘောကြည့်ပါလားငါလည်းတိုင်ပင်အုံးမပေါ့กว่าဟွဘൈကလီလိုကမနက်ပြန်တစ်ပတ်သွားတော့မဲဟာဟိုတော့ဘာပဲဖြစ်ဖြစ်မြို့လိုက်သွားအလုပ်လုပ်တနေ့တစ်ခါကျမစီပတ်ဆက်မှတ်မှန်ပူထားပဲကဲအိတ်ချင်အိတ်တော့အဲ့ဒါမနဲ့ကြရင်ဆရာလေးလာမဲတဲ့မြို့မှာနေထိုင်ရင်အလုပ်ကိစ္စတွေဆွေးနေကြတာပေါ့ဟုတ်ပြီလားအိတ်အိတ်မကုန်းတက်လို့သာနေရတယ် ဖြစ်နိုင်ဒင်းကိုဖနှောင်းတဲ့သားလိမ့်လိပောက်ချင်နေပြီးတော့တယ်ကျွန်ုပ်ကိုသူမွေးကြတဲ့တငယ်နှစ်စားလေးမြတ်အောင်မနေသလားမသိဘူးမသိမြင့်ကသူပြောချင်အောင်ပြောပြီးသူခန်းတွင်းကိုဝင်ပြီးအိတ်သွားပြီးကျွန်ုပ်ကအိတ်ချင်စိပြောက်ကမျိုးလုံးအကြောင်သားပြည့်ဒေါသထွက်ကငုတ်တုတ်ကြံနေခဲ့ပါတယ်ဆရာလေးကျွန်ုပ်နဲ့မျိုးဆိုလာကဖုံးကြီးနဲ့ပြီးလိုပါပဲဗျဘလို့မှမအဆက်ဆက်ပါဘူးဘိုက်ကလေးနဲ့ဆော့တက်မောင်းလို့ကတော့လူငယ်ရင်းဆိုတော့မြို့မှာပဲအလုသွားလို့လို့နိုင်ငံခြားမှာပဲသွားလို့လို့အဆက်ဆက်ပါတယ် ဟုတ်တယ်ဟုတ်လားကျွန်တော်စကားကြောင့်မသိမြင်ကတတော်နဲ့တွတ်ထဲလိုက်ပြီဟွဆရာလေးရဲ့ဘောင်လေးတစ်ယောက်တည်းမြို့ကိုသွားပြီးအလုပ်လုပ်မှကျွန်မစိတ်မချပါဘူးရှင်ဟုတ်တာပေါ့လူငယ်တွေဆိုတော့အထိုင်းအသိမရှိရင်စိတ်နောက်ကိုပါလှုပ်ချင်တာတွေလှုပ်ပြီးတက်စီးတော့မှမခတ်ဘူးလားရှင်ဟုတ်တာပေါ့ဒီတော့အထိုင်းပြိမဲ့လူကြီးတစ်ယောက်ပိုင်းမကောက်မှုလားရှင်ကောင်းတာပေါ့တလားတကာလာစားသူ့စီကိုပူပေးရမှာဟွ နောက်ပြီးကတွပီတို့လည်းတော်ရဲလိုက်ရတာပြင်ပန်းနေ။ဩတတက်လုံးရှာကြည့်ကြရင်အခုမှဒီစကားပြောရလားဟွန်း။ဩတော်ဟိုကောင်ကအခုလိုမျက်စိမှမပွင့်သေးတာဩတော်အခုတော့ပွင့်လာမှပြူတော်နေပြီပေါ့လေ။ခေါအခုရှင်ကမြို့မှာအေးအေးတတားလေးအလှုတ်သွားလုပ်ပြီးတလာတခေါငွေပေါ့အเจ้าထက်နေပဲ။ကျောက်ကစုဆောင်တာကျုပ်တို့ရဲ့ဦးစားမင်းစားလေးပေါ့ရှင်။ပါတိတ်ဖူးလေးရောမပါဘူးလားကွာ။ကတွပီ ရှင်လူကိုငော့နေရလားဟဲ့မော့ရမှာမဟုတ်ဘူးกว่าเบ้เนะတသက်လုံးလှုပ်ကျွေးလာတာအမေ့ရတယ်ဦးအခုထိထက်ခိုင်းကြတော့ဩယောက်ျားယူထားတာခိုင်းဖို့ဆိုရရောရှင်နာမလည်ဦးလားကဲကဲတောကြပါတော့ဗျာတောကြပါတော့ဥတုပီမျိုးလိုက်ဖို့မလိုက်ဖို့ကိစ္စကတော့ဒေါသိမင်းတို့ကိစ္စပါကျွန်တော်ကတော့ရန်ကုန်ကိုရောက်ရင်နေဖို့ထိုင်ဖို့စားဝတ်တာဖို့နဲ့အလုပ်ရဖို့ကျွန်တော်အမေစီစာရေးပေးမယ်လေကဲဆရာလေးပြောတာဘလောက်ကောင်းလဲ ရှင <laughs> <sm all> ်မုံလို့ကြည်ကြောင်လှုပ်နေဟင်ကဲပါမမမြင့်ဆရာတော်မလိုက်ချင်လဲသူ့ဘာသာဒီမှာနေပါစေလားနင်းရှာမရှိနဲ့ပိုက်ကလေးဒီမှာနေတော့ရောဘာထူးမှမလို့လဲတော်သေးဝင်ပြီးတားကောင်းရှာဖို့ငါ့မှာတဖွားဖွာစွန်ဩရတာတမျိုးမရတဲ့နေ့တွေကြတော့လဲစားတောက်ဖို့ငါ့မှာမနှဲရှာချင်ချက်ပြုတ်ကျွေးမွေးရတာကတက်တယ်နဲ့ဟွန်းနင်းဘာမှအထွန်းတက်မနေနဲ့နင်းတို့ဆရာကိုမြို့သားခေါ်တော့အလုပ်လုပ်ပြီးအိမ်ကိုငွေမမှန်ဖို့ လဲဆီရမပိုင်နေလဲသွားမနေနေတော့ថាပဲဟမ်မသိမြေရတ็จတ်လုတ်အမိတ်ကြောင့်ဘိုက်ကလေးလဲပစက်ပိတ်သွားရတယ်မြို့သွား ქვენ လက်မှတ်တော့အပြောက်ပါပဲကဲပါဆီရတော့ရမထုပါဘူးဆီရတော့လဲလိုက်ခဲ့ပါတော်ကြာမမမြင်ကကျွန်တော်ပါမလွတ်ရင်လေးွယ်လေးနဲ့မြို့မှာဆုံခွင့်လွတ်သွားရပါလိမ့်မယ်ဟုတ်တယ်ကျွန်တော်လဲရှင်နောက်နဲ့မြို့ပေါ်မှာပြန်တွေ့ဖို့အရေးကြီးတယ်အော်ငါကမင်းတို့ကိုကြီးပွားခြင်းတော့မြို့တက်တဲမှတ်တာလက်ဆက်တတ်တော့ မိမကိစ္စရှည်တန်းတင်ဖို့သွားကြမှာကိုဟွဟုတ်လေဟုတ်တယ်လူပြိုကြီးတွေအော်ဆရာတော်ရဲ့တစ်ပင်မှန်းရဲ့အမြင့်နဲ့ကင်ပြီးမရှင်းတဲ့နိုင်တဲ့လို့လူစူကလည်းအချက်နဲ့ကင်ပြီးမရှင်းတဲ့နိုင်အောင်မဟုတ်ဘူးလားဗျာကျွန်တော်တို့အတွက်ကတော့ကြီးဝိုင်းစည်းဝိုင်းဆိုတာဒုတရလူဘုံကမှာမရှင်းမဖြစ်လိုအပ်တဲ့မြေတားတရားတီးတာပထမပဲဟွငါတော်နေတို့ကမြေတားတောင်းပြီးဟိမဟုတ်ဘူးလားဆော်ချင်းအိုးဟုတ်တယ်မ ဟလိုဟိုဟိုနေကိုမြင်နေသေးတယ်။ကဲပါလေထပါတော့ဒါဆိုမြို့တက်ပြီးလှုပ်เสียခါဘာလို့လို့လဲ။ရှင်နှောင်းတဲ့လေးနယ်ကိုမြို့ကိုသွားတွေ့လိုက်ပြီးတာပဲအုပ်စာ။အိုးဒီလိုလို့လို့ဘယ်ဖြစ်မလဲ။ခိုင်လုံးနဲ့အကြောင်းပြချက်မရှိဘဲနဲ့သွားလို့မဖြစ်သေးဘူးလေ။သူတို့ရဲ့မြစ်တောင်ရှားဖို့တော့တလကိုသတင်းစီမံကိန်းချပြီးကြိုးစားရမှာဆိုတော့အလို့အကင်လေးနဲ့စားဖို့နေဖို့ကအဆအသင့်ပြေပြီးသူတို့လေးတွေနဲ့ကဲတော်ဆက်ပါကွာမင်းတို့ဟာပဲ။ ဒါဆိုရှင်လေးတောင်းလိုက်တော့ကတ်တော့ပေး။လင်းနွယ်နဲ့ဘൈကလေအစင်ပြေသွားတော့လေ၊တာရောင်းကောင်းသေးတယ်။ဟွန်း၊သူ့မှာရုံမအားမနာ။အခုဆိုလင်းနွယ်တို့ကအထည်ချုပ်ဆိုင်ကြီးမှာအလောက်ရနေပြီတဲ့သိရလား။အခုဆိုရင်သူ့အမေစီတာငွေတွေပါပြန်ပို့နေပြီတဲ့ဒီဘူးလားပဲ။မိန်းကလေးတွေကဝင်ငွေကောင်းနေဆိုတော့ရှင်တို့လိုယောက်ျားကြီးတွေဆိုရင်ဝင်ငွေပိုကောင်းမှာအမှန်ပဲ။ဒါသမီးမရှိတဲ့ကျမတို့ဘဝမှာက တုံးလုံးစာလေးရှိထားဖို့လူတွေမဟုတ်လားကုတ်ကုတ်တို့ရဲ့အပြော်ဆွဲဆွေးနေပြီ။ဘောင်လေးကသူဘဝတက်လမ်းအတွက်အလုံးလောက်ရှင်ကကျမတို့အိုစာမင်းစာအတွက်အလုံးလောက်ပေါ့မဟုတ်ဘူးလား။ဟုတ်ကူကဲကဲဘာမှစင်းစားမနေနဲ့မြို့သွားဖို့စိတ်ကိုတုံးလုံးသားချလိုက်တော့ကျမလဲလူအပ်တာလေးတွေဝဲဖို့သေးဥပြေးလိုက်အောင်ပဲ။မသိမြင်မရှိတော့ပေမို့ကျွန်ုပ်တို့တို့ကအတွက်ခွင့်ရကြသေးပဲ။ဒါငါ့ကိုတက်တက်ခိုင်းစားဖို့လူလဲလောက်တာမတော်ဘူးကွာမတော်ဘူးလုံးဝမတော်ဘူး တပီကိုဗာမတ်နေလေ။อืมဒါတော့ဆရာတော်စဉ်းစားဖို့လေ။မြို့မလိုက်ပဲဒီမှာနေခဲ့မယ်ဆိုရင်တော့ဒေါ်သင်းမြင့်ရဲ့အဆူပူကိုနေတိုင်းခံရမှာတော့သိကြရတယ်။မှန်တယ်။လူပြိုကြီးစကားကသွေးထွက်အောင်မှန်တယ်။ကျွန်ုပ်သားမြို့ကိုလိုက်မသွားရင်တည်းနေ့စဉ်နားမခံတာရှိနေမှာကတော့ညီကြီးလက်ခံမလွဲပါဘူး။ဖြစ်နိုင်ရင်ရွှေတိဂုံ၆ရက်တဲ့ကခုံချဇက်သိမ်းလိုက်ချင်မှာတော့ ဒီနေ့မနဲ့ကားခိတ်ကိုအသွာခရီးကျွန်ုပ်ခြေလန်းတွေကလေးလံလုံးလာပါတယ်။ကိုမသွ म म ာကျင်တဲ့ခရီးတစ်ခုကိုမလွှဲမရှောင်သာသွားရသူတရယောက်ရဲ့ဆိတ်ဆင်းရရတဲ့ဝေဒနာကိုမိ쇠ရေကိုကျင်းစာနိုင်ပါလိမ့်မယ်။နေတုံနေတုံနဲ့မြင်မြန်လျှောက်တာမဟုတ်ဘူး။တော်ကြာကားမမီပဲနေအောင်ပဲဟွန်း။မသိမင်းရဲ့လောဆောတန်းကြောင့်ကျွန်ုပ်ရဲ့ခြေလန်းကိုခက်တက်သက်လှမ်းရတော့တယ်။ရင်းနှင်းမှာတော့ဒေါသတော့ကိုကြိုးစားမြှချနေရတယ်။ကျွန်ုပ်ဖြစ်ကအကြောင်းပြတ်ချက်နဲ့ကလေးငယ် ကျောင်းတင်းလိုက်ဖို့ခန်းလေးရတာနဲ့ပင်တုန်နေတော့တယ်လူပြိုကြီးနဲ့ဘတ်ကလေးတို့ကတက်ကြွတော်ခြေလမ်းများနဲ့ရှေ့မှာတွားနေပါဗါဆန္နာမတုန်ကြီးတဲ့လူသား၃ရဲ့တုန်ကြီးတဲ့ခရီးတစ်ခုဝင်ဖြစ်ပါတယ်လင်းွယ်ရှဏမသိမြင်ကဟာရခုဘဝတာမကောင်ဘဝထိပ်ပါမှားခြင်းနေသလားမသိဘူးစိမန်းမန်းတို့တွတ်တွတ်နဲ့မှာမဆုံးမောင်တော့တော့အောင်ဖြစ်နေရောတယ်กระตุပီရှင်หูရယတနာ၃မှာမမိနဲ့နော်တိတယ် ပြန်တော့ကြွက်ကိုလည်းမမိနဲ့လာစင်ငွေမမှန်ပို့ဖို့ကိုလည်းမမိနဲ့ကြာလာကြာလင်ကျွန်ုပ်လည်းမသေးမြင်လေပင်ထャညက်မိမှာစိုးလို့ကားကိတ်ကိုယောက်တာနဲ့ကားဘော်ကိုတတ်ထိုင်နေလိုက်ပါတော့တယ်အခုမှပဲသူ့ပါဇက်နဲ့လွတ်တော့တယ်မသေးမြင်ကတော့ကားအောက်မှနေပြီးတွေးသည့်မြတ်အတိကျွမ်းအပန်းကိုစကားလန်းဖောင်းနေတော့တယ်ကတုတ်ပီရဲ့လေရန်ကုန်ဆက်ရုံကလာစားကောင်းကောင်းပြေးမယ်ဆိုပြီးလှမ်းခေါ်လို့အခုရန်ကုန်အလုတ်သွားလို့မလို့လေ nga le pa ma me ya de ba la balu win phet pa si ma te min saka chaung a lung daw a thin ji de nyalon mya phet chi ja ya di lo su lo le de ke houp ba la lo bawin le hat mi ba do de ha sayat tu ye hu ma lein nwe ne shin naw lo a me re ba la pisi lu jong la pa ra tin de houte de kwa a taw be a taw be tan ma de shin naw a me do dou me lein nwe a me do khwe ma ru ka a thau lei de kai ga ka naung shao la de မဒေါတုံနဲ့ဒေါခွေးမရပါလား။ဗာလေ။တမီးရိစီလူကြုံပေါ့မလို့လား။ရရဲရရဲ။ကိုတွပီကိုပြေးလိုက်လေအာမနာပါနဲ့။ဟုတ်တယ်တေးမြင့်ရဲ့။ဦးတွပီကြည်သွားမယ်ဆိုလို့အမီလိုက်လာတာ။ညာရဲကလာမလို့ဟာခြေခင်းမတတာနဲ့။အိုးပြောလိုက်ရောပေါ့။ကျမလာယူမပေါ့ရှင့်။ကတွပီရ။ဒီမှာလူကြုံပေါ့မလို့ယူလိုက်ပါအောင်။ကျွန်တော်ကစိတ်မပါစွာဖြစ်လှမ်းကြည့်ရုံရှိသေး။ဖိုက်ကလေးနဲ့လူပြိုကြီးကဦးမျိုးသက်လက်စွာဖြစ် ပိပိတတော်လေးနယ်ကိုကျွန်တော်ပြေးပြမယ်ပိပိကျွန်တော်ရှစ်နှောင်းစီကိုအရောက်ပို့ပေးမယ်မိမိအဲအဲလေးတတော်ဒတော်နဲ့ဒေါ်ခွေးမကဒီနိုနယောက်ကိုတွေ့လိုက်ရတဲ့ခဏတင်မင်းကိုမြင်လိုက်တယ်လို့ဖြတ်သွားပြီဟင်သူသူသူတို့ကဘာသူတို့လဲမြို့သွားပြီးတော့အလောက်အောင်မလို့ကျေလောင်လှတဲ့အမေရိကန်တိုင်းနဲ့အတူသူတို့မှသူတို့သမီးများအတွက်လူကြုံပါမဲ့အထုတ်လေးတွေကိုနောက်ကိုဖြတ်ကနေဝတ်လိုက်ပြီမဖြစ်ဘူးမဖြစ်ဘူး ဒင်းတို့ကိုပေးလိုက်ရင်ငါသမီးကိုနှောက်ရှက်ဖို့လမ်းစာပေါ်လိုက်တယ်လို့ဖြစ်သွားလိုက်မယ်ဟုတ်တယ်ဟုတ်တယ်ဥတ္တပီပေးလိုက်လဲအတူတူပဲနေမှာပဲသူတို့ကသမီးယောက်ဖလေးဆိုတော့တကြိတ်သေးတညံနေနေမှာပဲဒေါ်ခွေးမစကားကကျွန်ုပ်ကိုအတလွတ်စော်ကားခဲ့ပြန်ပြီမသိမြင့်ပေါ်ထွက်နေတဲ့ဒေါတာတို့ကိုမဟာဒယအောင်ထိန်နေကြချိန်ဒင်းတို့စကားကကျွန်ုပ်ရဲ့ဒေါတာဒုံးကြီးကိုစနစ်တံမီရှို့လိုက်တယ်လို့ဖြစ်သွားတယ်ဒေါတာရဲ့စည်းစာမှုအတိုင်းကားပေါ်လှွာကနေခုန်ချပြီးတော့ ဒီမတော်ခွေးမခင်ရစကားကကျွန်ုပ်ကိုစော်ကားလိုက်လားကျုပ်ကိုဘလို့ကောင်စားမှတ်နေလို့လဲတိတ်သွားချင်လို့လားဒီလိုစော်ကားတာမျိုးကိုကျုပ်သီးမခံနိုင်အောင်အမေယောက်ျားကြီးတန်မေတဲ့ပြီးနှုတ်သီးကောက်နေပါလားနှုတ်သီးတွေမဟုတ်ဘူးလက်သီးပါကောက်နေဆိုတာခင်မသိချင်သိလို့လားဒေါ်ခွေးမကိုအားကြမခံဒေါ်တုတ်ကလည်းပါလာပြီကတုံးကလူပောက်วะလို့ဟဲ့နင်းယောက်ဖပိုက်ကလေးငါတို့သမီးတွေတူလို့တန်းလို့လားဟင်ပြောစမ်း မျိုးတော်မရောက်သေးဘူးဘခင်ကလီဟက်နေပြီမိတုပ်တဲ့ဟေတတုပ်တဲ့ရှိတယ်မသိမြင်ကကျွန်တော်တို့ဂျာဝင်ကပြပြတဲ့လေတောင်းမှန်ရှာတယ်ဒေါ်တုပ်နဲ့ဒေါ်ခွေးမယင်ကျုပ်တောင်းမှန်ပါတယ်ခီးသွွားကနီးလူနဲ့ရံမဖြစ်ကြပါနဲ့နော်နော်ဟဲ့တေးမြငါတို့ကရံဖြစ်ချင်လို့လာတာမဟုတ်ဘူးမင်းယောက်ျားကျုပ်တို့ကိုရံစားတာရံစားတာဒေါ်တုပ်အန်ကအကျယ်လေးစွာလော့စပီကာဘွဲရမသိမြအတံမင်းတိုးလို့မပေါ့ဘူးကားကိိမ်မှလူများကတော့ ပွဲတိပွဲကောင်းပါမှာဝိုင်းဝန်းအားပေးနေကြတယ်။ကြက်ပွဲမဖြစ်တာကြပါယ်လူပွဲပဲကြည့်တော့မယ်။ကျွန်တော်မတော်သားထွက်နေပြီမဲမိမရိနဲ့ဖက်ဖြစ်ရမယ်ကိစ္စမို့စိတ်ကိုလျှ ए, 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 ော့လိုက်ရတယ်။ကျွန်တော်ကလျှော့ပြီးမယ်။អော်ចោលលန်မိမမနှစ်ဦးក៏ប៉ះသက်ណេပြည့်နေសិនមក។ហេកាធុងមင်းကប៉้าកောင်းတို့លងワតောင်းតឡាស្តានញិនទលូសានម៉ောင်းបាច់ចានអេអេអេលីភួយမာរេះហេကျွန်တော်လဲបาลို့လို့ប ਾਕ ាយាមមិនទេអូអចាច់យ៉ៃနေសិនកេដិសិនបေါ်လာတယ်។ ကေကေကေရံပွဲတွေကိုရက်ကြလိုက်တော့ကျွန်ုပ်လည်းအကျက်တဲမှလွတ်ပေမို့ဝန်တအားရကားပေါ်တက်လိုက်တယ်ဒါတောင်ဒေါခွေးမနဲ့ဒေါတုတ်တုတ်ရဲ့အခြေနဲ့တံတွေကကတ်ပါလာစဲကတုံးကိုမလုတ်လိုက်ရတာနားတယ်ပြန်လာမှအတုံးနဲ့လုတ်ပြလိုက်အောင်မယ်ကားထွက်ချည်ပြီးဒုခါမှကျွန်ုပ်လည်းတက်ပြင်းချမိတယ်ကားပေါ်မှလူများကကျွန်ုပ်ကိုပြုံးစိစိကြည့်ကြလို့ကျွန်ုပ်မှအနေရခက်လာတယ်ကားရှေ့ရတာနဲ့ဘൈကလေးကောင်းကပရင်းပေါက်မှပြုတ်ထွက်လာပြီး တတရောက်မှကြည့်ရေးသွားပြီเนาะတတလူပြိုကြီးကလည်းအားချမခံအမေခွေးမရေးတားလေးသွားပြီเนาะတတဒေါ်ခွေးနဲ့ဒေါ်တုတ်တုတ်ကကြိတ်မနိုင်ခေမဟန်ဖြစ်ဆွေ့ဆွေ့ခုံဂျမ်းခဲ့ပါတော့တယ်အားရချိန်နဲ့လှပါပြီတော့ပြည်သူများရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇာလန်းရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လေးကျေးဇူးများချီးတမာတယ်ရှင်